ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အလာဤနေပြည်တော်ကြီးခံစစ်အဖြစ်သာလည်းရင်ပြောင်းလဲသွားပါပြီတဲ့ပြောပြပါပြီ။လူမြကြောင်မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဖေဝါရီလ25ရက်နေ့2024ခုနှစ်မြကြောင်ရာဂိမိုင်းတင်ဆက်မှုမှကြိုဆိုပါတယ်ဒီကနေ့တော့နေပြည်တော်မစုတ်တန်းခံစစ်ပြင်နေကြရပြီလေဗျစေယုံကျုပ်သတင်းများအရနေပြည်တော်မှာမစုတ်တန်းခံစစ်ကိုရေစင်းပြင်းလာတလျှောက်မှာတောက်လျှောက်ပြင်းစင်နေပြီးတော့လက်လက်ကြီးပြစ်ကူစစ်ကူဝင်လမ်းကြောင်းတွေကအစစည်ရေးကြီးမှန်စီမံချက်တွေရေးဆွဲနေတယ်လို့သိရပါတယ်နောက်ဆုံးခံစစ်နေပြည်တော်ပြင်နေရပြီဖြစ်တဲ့ဖက်စစ်တပ်ဟာအရရနေပြည်တော်မှာအရှက်တကွဲအချိုးနေနဲ့မကြခင်ခွေးပြေးပြရမယ်အချိန်တဘွေတွေရောက်ရှိလာတော့မှဖြစ်ပါတယ်တစ်ဖက်မှာလည်းနေပေါင်း90ကျော်လက်နက်ကင်အတွေ့အကြုံနဲ့တတ်တောင်ဘူရုအင်အားအပြည့်နဲ့ရှိလာတယ် KNU ကမျိုးသားချင်းဝဲပြောခွင့်ရဘလို့စော်တိုနီရဲ့နေပြည်တော်ကိုချီမယ်စစ်ကောင်စီရဲ့နှလုံးသားဖြစ်တဲ့နေပြည်တော်ကိုတိုက်ရိုက်ထိုးစစ်ဆင်မှုတွေလုပ်မယ်လို့ပြောအပြီးမှာနေပြည်တော်မှာမစုတ်တမ်းခံစစ်တွေပြင်နေရပါတယ်အဲ့တော့တမခွန် sorry ဒီ KNU နဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာကြည့်ရရင်တမ1234568နော်8ကတော့တိတ်အပေါ်လွင်ပြီးမဲ့ခွန်ဒီကတော့ခိုင်ခိုင်မာမာជីជីမာမာခန့်ခန့်ထက်ထက်ရှိလာပါတယ်တကယ်၍သာအကယ်၍သာတမခွန်ကခုလို့တပြိုင်နဲ့ထိုးရင်ကင်းပြီးနေတာမကနေပြီးတော့ကိုလေအချိန်ကြီးထိုးဖောက်ဝင်ရောက်နိုင်တဲ့အင်အားမျိုးတော့ရှိတာကိုတွေ့ရပါတယ်နောက်တစ်ခုကနေပြည်တော်ကိုထိုးစစ်နိုင်မဲ့လမ်းကြောင်းတွေဖြစ်တဲ့ကရင်ီမကွေးတကြောကိုပြီးပြီးတော့စစ်ကောင်စီဟာအပြင်းထန်ခံစစ်တွေပြင်ရပြီးတော့နေပြည်တော်ရဲ့အနီးဆုံးဖြစ်တဲ့12မိုင်ထိမှာပြည်ရဲ့ပြည်သူ့ကာကွယ်ရေးတပ်တွေရောက်ရှိနေပြီဆိုတဲ့သတင်းစကားကိုလည်းတချို့ကြားသိပြီးသားဖြစ်မှာပါနောက်တစ်ခုကပကိုးယုမအနောက်ချမ်းပကိုးနောက်ချမ်းကတက်တွေကိုလည်းပြင်းပြင်းထန်ထန်ပိတ်ဆို့နေရပြီးတော့နေပြည်တော်ကိုဝိုင်းဝန်းပိတ်ဆို့နိုင်တဲ့ viewer ကြီးတစ်ရက်ကိုအကပ်တင်ဘုံနဲ့ပေါ်လာနေပြည်တော်ကိုထိုးဝင်သွားပြီးတော့တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာနိုင်စရာအရေးအခြေတွေကျွန်တော်တို့တွေ့ရှိနေရတယ်လို့သုံးသပ်ပါတယ်နေပြည်တော်ကိုခြေလေပြီးလမ်းများအောင်နေပြည်တော်သူသူဆိုတဲ့ဇာတ်အလကားမဖြစ်ရအောင်တိုင်းမညီနောင်မဟာမိတ်များတဲ့ကွာပြည်သူကဝေးတက်မတော်သားတွေကစုစုစည်းစည်းညီညွတ်နဲ့ထိုးစစ်ဆင်နိုင်တော့စစ်ကောင်စီမကြခင်ခွေးကတဲ့ရောက်မဲ့ပွဲဖြစ်လာပါနောက်တစ်ခုကရခိုင်တရင်လေးကိုကျွန်တော်တို့လေ့လာကြည့်ရည်ရခိုင်မှာဒီကနေ့နောက်ဆုံးထိုးစစ်တွေစတင်နေပြီးတော့ရခိုင်နဲ့ပတ်သက်ပြီးတော့ဒီကနေ့ဆိုရံပြဲကျွန်းကိုစစ်ကောင်စီဟာလေရင်နဲ့ဘုံနဲ့ကျဲချနေပါတယ်။အမ်းမှာအမ်းမြို့အမ်းခြေဆိုင်စခန်းကြီးပြီးတော့အမ်းမြို့နဲ့တခွင်ကိုရရှိနိုင်ပြီလို့ရခိုင်သတင်းရကြားသိရပါတယ်။နောက်တစ်ခုကရခိုင်နဲ့ပတ်သက်ပြီးသတင်းတွေတခုရှိတာကရခိုင်ကစစ်ဆောင်ထွက်ခွာလာတဲ့လူတွေကိုစစ်ကောင်စီကဒရက်ဆက်ဖမ်းဆီးနေပြီးတော့ရခိုင်လူမျိုး100ကျော်တရင်အစနာမရပဲပျောက်ဆုံးနေတယ်လို့သိရပါတယ်လူမျိုးရင်းသွေးခွဲလေးရှိတဲ့ဖက်စစ်တပ်ဟာမကြခင်ကမှရခိုင်တွေကိုရခိုင်တိုက်ပွဲရှုံးနေအပြီးကြောက်တော့တိုက်ပွဲအပြီးမှာရခိုင်တွေကိုလူမျိုးရင်းခွဲခြားမှုနဲ့တရှိုးသွေးခွဲမှုတွေလုတ်ပြီးအစအစအရာရာဖိနှိပ်နှိပ်ကွက်လာတာမျိုးတွေ့ပါတယ်။ဓမ္မပြီးတဝန်းလုံးနဲ့ကဘာတဝန်းလုံးကရခိုင်ရခိတလူမျိုးအပေါင်းတို့ဖက်စစ်တဟာရှုံးမှာပါလိမ့်မယ်။အသည့်တတိရှိပြီးတော့ရခိုင်တပ်တော်အေအေရဲ့ဥဆောင်မှုအောက်မှာဖက်စစ်စနစ်အမြင့်ဖြတ်ရေးတိုက်ပွဲကိုအတူဆင်နွှဲပါလို့လေကျွန်တော်တ
Taitung luar. Nampak tak? Ya kain ini biru. Siapa ni boleh cium? Siapa tu sen sekong sesi masak kerja? Siapa buat tadi? Agono niwa. Payu paye ni tapian ni resure dren kita tu mesti rusak jauh lah. Ado, lada jangan yang kain ni sekaga selimu bojong bongjo emu. Emu yeu kaya binau. Saka ka sami tajimnya alu. Payu-payu, pinilah, sihir sura. Kita tu, main dulu sah. Acah lah, tadi, koga, adi, acane, apa boleh. Cepat ni aje, main sama, sihir, sekarang si, amma sali, sisi, ko kamu, thana tu, lawan, temyari, tezong, piazong, sipie, tapi, datu, siapa ni, thane cibiru, pinilah, Masalah ini kau buat tanah jauh, tanah jauh, zaka kah selai tiga kan, time sini dengan Dewi Biro, siapa ni? Siapa yang mindset? Tiada malay, piu piu ni, pi ni barai. Siapa ni? Nyawai mami dah gaya, mati juga mara. Zaka kah selai lawan bandar, tapi sekarang aku tu ini, ini tahun siapa? Ngasih cawe siapa ni? Tiada. Tadi mau kita mah, popiari, tuin. Yang aku kira tu, main untuk sahaja, tapi dia jangan pelbagai, pelbagai. Nampak, pelabu calling ke sana, lihat dia. Pelabu calling mana? Calling mana? Dengan soi, tapi ni pentan soal calling ni, ni nama, no? Pelbagai ni pun calling juga jika lo sisi yang kau no, misu pelbagai kan ya. Tadi aku kira dulu bangun, tiada mana dia lo pelbagai kira apa. Pidulur bawa guru jenah aduh ni dah ya kan jenaga pasti dah tu mending baik mending cung naik busuin nyobu piak nyobu kan time nyobu piak mereka kau ni sura titi jaja tita jahu luar eh pelaku alat ini tak boleh salah pinter ni bi calling pelaku malu suami home ni terjaga nyobi alamu biru kau ini tak boleh ya. Aduh sih sih ini ni, apa yang dia ambil ni, tak ikat, tak ibu, jauzah ni esok itu, insya Allah, cuma papi hari. Ado, data ni mereka sih ni nazar, ni mian suama, pinter ni, tak boleh pilih dia, sura cima. Mana masih lu, jodoh la le, dua ini gule, tua ya, wayang jawab, noni meye balai, cawul itu gule, nathong, peja om ya, kemarau esy gu, sepana ni. Kemarau ini kawan aku sepana sahaja ni, kawan aku pun ini mau dalam ini lembu aku nenek cipta macam sedap macam tam ojane, no? Yang aku bawa, yang aku lu mandiri lu cime soalnya, yang aku masukin, tang dukau masuk kau ya gua, kita kan dungeng ngau, cawe panci bunyi piam bayi sura sura terimi, sihiru, mandiri malay ni le cang tau, ni le gin cang mau, yo le kau ma. Piang peso eh pansi mulai lembu barai. Pidu se ubde sura semu semu time sura ubde piang kami nawai ma. Pilo laye zaye time ego ubde me. Lokan sawian ni lah pibarai. Mana kah lain daya maro? Ojo emu jone wo pinter ni takai mulai nyok pakeye paka paka sawian kewa. Jangan piolai no. Jaga ojo emu tau dah ni wo sebab dia piume piua nyok. Mesin ni lawa lingkai. Nya, ini pegodai, nyau kaya lah. Jangan nama mini. Pegodai, nyau kaya lah ini. Jangan nama mini. Ayuh amale, jaga auto ini musuh lekangga. Sedap teh wayam eh, minum bidu si uli tayam eh. Macam ini, tau nang cam eh. Tapi lama, tuh biaya, nangga jauh tuh biaya, mida duri ba, panci me tau cam eh, tuh cincang uli sini ni biar. So di jauh kau jauh yang musuh ni kau ni, minum caca dari dia. So, jangan cium ya, jangan cium ya. Macam yang tanya, tolong posisi pelan minum jono, mana negara ni pelik barang, no? Ni minum orang kan sih ni ada pasir teguk, tuan jauh ini orang awam tu tengah sema mau cari. Di time ni mah, di setiap masih mah, nyengjam mah, pihak tu. Di time ni mah, di setiap masih mah, tanda ni mian ye,
ကိုယ်ပိုင်ပြထန်းခွင့်များရရှိမှဖြစ်တဲ့အတွက်ဒီစစ်တပ်မရှိမှပဲကျွန်တော်တို့ရဲ့လူသားဆိုင်ရာလွတ်လပ်ခွင့်ကြီးရရှိမှဖြစ်တဲ့အတွက်ဒီစစ်တပ်ကိုကျွန်တော်တို့မူဝါလူဝါပြောင်းဖို့ပြောင်းရလိမ့်မယ်ဆိုတဲ့တန်လိုက်ထန်နေအားလုံးတိုက်ပွဲဝင်ကြတာဖြစ်တယ်ဗျအပေါ်ရန်လောင်လေးစစ်တပ်ကိုမတရားလို့တယ်ဒီကောင်းလေးပြီးနေတဲ့အကြမ်းဖက်တဲ့ဆိုတာတော့နဲ့ပြန်လဲချိန်မုန်
ဒီစစ်တပ်မရှိမှငါတို့ဗမာပြည်ပြည်သည့်တည်နိုင်ပြီးတော့ကပအလယ်မှာရင်ကော့ခေါင်းမုတ်နေနိုင်မှာဖြစ်တယ်ဒီစစ်တပ်မတရားအာဏာသိမ်းပြီး3နှစ်တာကာလအတွင်းမှာတိုင်းပြည်နဲ့လူမျိုးဟာဘယ်နေရာမှာမှမျက်နှာပန်းမလှပဲသိငင်ကြရတယ်ဆိုတာအလုံးသိပြီလားဖြစ်ပါလိမ့်မယ်နိုင်ငံရဲ့ချမ်းသာလည်းဒီလိုပဲနော်အနည်းဆုံးတိုင်းနိုင်ငံမလေးနိုင်ငံတွေပါလို့ကိုယ်အိမ်ကိုပြန်ဖို့ကိုပြန်ဖို့တိုင်းပြည်ကြီးကမီးဟုံးတောက်နေတဲ့အခါကျတော့မပြန်နိုင်ပဲအနိုင်ကျင့်သမျှခေါင်းပုံဖြတ်သမျှဖိနှိပ်ပြီးတော့ညှို့ချလုတ်ကန်နေကြရတယ်တိတ်မကြခင်ကပြည်သူစစ်မှုထမ်းဥပဒေကြောင့်အနည်းဆုံးတိုင်းနိုင်ငံကိုပြေးလာကြတာတွေအများကြီးဖြစ်တဲ့အတွက်ဖန်စီခံမှုတွေတည်းဆက်ဖြစ်နေတယ်ဒီစစ်တပ်မရှိမှသာငါတို့ပြည်သစ်တည်နိုင်မှာဖြစ်တယ်အားလုံးပြောပြောနေတဲ့ Federal ပဲပြောပြော Confederation ပဲပြောပြောကိုယ်ပိုင်အုပ်ချုပ်ခွင့်ပဲပြောပြောကိုယ့်ချက်မှာကိုယ်ပံ့ပိုးခွင့်ပဲပြောပြောလူသားဆိုင်ရာနဲ့ပတ်သက်တဲ့လူသားဆန်မှုတွေလူအခွင့်အရေးဆိုတဲ့ဟာတွေလူလက်စွာရှင်သန်နေတိုင်းအသက်ရှင်ရပ်တည်ပိုင်ခွင့်နေရာဒီစစ်တပ်မရှိမှကြမှာလေအဲ့တော့ဒီညကနေညီအောင်စကားပြောကြရရင်နေပြည်တော်ခန့်စစ်ပြင်နေပြီဖြစ်တဲ့ဖက်စစ်တပ်ကိုအုံနဲ့ကျင်းနဲ့တူးနဲ့တယ်နဲ့ထိုးစစ်ဆင်ကြပါတော့လူကိုမူတဲ့တိုင်မူကိုတူးတဲ့တိုင်ဆိုသလိုဖက်စစ်တပ်ရဲ့မကောင်းတဲ့မူဝါဒအကျင့်ကြံအမွေစိုးဗီဇာစိုးဇယိုက်စိုးတွေကိုတတ်တောင်ပူတူးနဲ့တူးနဲ့တယ်နဲ့တိုက်ဖို့ပြူဝါမြောက်စစ်စင်ရေးကြီးများကိုစည်ရေးကျွမ်းကျင်သောစည်ရေးတွေ့ကြုံရှိသောတိုင်သာဤအောင်များမှဥဆောင်ရေးဆွဲပြီးတတိုင်းပြည်လုံးကိုဆွဲခေါ်ပြီးဖက်စစ်တပ်ပလီမော်ခွေးတက်နေတဲ့ကိစ္စအဆုံးသတ်မှရတော့တယ်နော်မြမတိုင်းပြည်ရဲ့အချုပ်ချာအာဏာပလီမော်ကိုခွေးတက်နေတာတိုင်းပြည်ခွေးလုံးလုံးဖြစ်တဲ့ဘဝရောက်နေကြရတာဟုတ်ဒီတော့ကရှမ်းမြောက်ကြခိုင်တကွလေးခိတမြိတ်တဲ့တော့ပဲမယ်တကန်းတခွင်ပြီးရင်အဲ့မျိုးတွေပုံလေဘုံလာကျဲချမှာဗျာနော်အဲ့တော့တိုင်းသားညီကိုမောင်တို့မှာခင်ဗျာအေးအမန်ဒီအေတီအန်အလီကျွန်တော်ရဲ့တိုက်စွမ်းအပြောင်မြောက်လာတဲ့ကိုလက်ယုံကိုတကူနဲ့ခွန်အားကြီးစွာတိုက်ဆစ်ရှင်နိုင်မှုကိုအင်မတန်လေးစားအသီးမှန်ပြုပါလေဖတ်စစ်တော်နိုင်ကြီးဖက်စစ်အမြင့်ဖြတ်ရေးမှာအတူလက်တွဲပါဝင်ပြီးတော့ KIA KNU ရှမ်းမြောက်မြောက်ပိုင်းညောင်သုံးခွဲ့အခုဆိုရင် SSPB SSA PNL အခုဆိုရင်မွန်ပြည်နယ်တပ်တွေ PDF ပေါ့နော်ချင်းကကာကွယ်ရေးတပ်တွေ CNF တို့ CDF တို့ကရင်ဒီ CNDF တို့အလုံးစုပေါင်းချိတ်ဆက်တဲ့အကမဟာတင်ကဒူဟာကြီးတရက်ရေးဆွဲပြီးတော့နိုင်ငံတပ်ပေါင်းစုစစ်ရေးတပ်ပေါင်းစုနှစ်ရက်ကိုစနစ်တကျခိုင်ခိုင်မာမာရေးဆွဲပြည်သူလူထုကိုတော်လှန်သောအတွေးခေါ်တွေတွင်ပြည်သူဒီတာပြည်သူဒီတော်လှန်ရေးသမားတော်လှန်ရေးသမားဒီပြည်သူဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်တည်ဆောက်ပြီးတော့တိုင်းပြည်ကြီးကိုပြည်သစ်တည်ဖို့ညဉ့်ညံထက်တဲ့ဥဆောင်ဥရပြုတ်ပါထုံးစစ်စင်ကြပါရောလို့ပြောကြလို့ပါတယ်ကျွန်တော်ခုနစကားထဲမှာညပြောသလိုငါနဲ့မဆိုင်ဘူးငါနဲ့မဆိုင်ဘူးဆိုတဲ့လူတွေတိုင်းပြည်ကြီးကမကြခင်စစ်ကြီးရဲ့ကိုရောက်လာတော့မှဖြစ်တဲ့အတွက်တတိတော့ချက်နေကြပါရောင်ဒီလာတော့မှလောင်ဝင်ရောင်ဝင်တော့ခင်ဗျားတို့ကျွန်တော်တို့ပြောပြောနေကြစကားလိုပဲပေါ့ဗျာနော်အဲ့တော့ပြည်သူစစ်မှုထမ်းဥပဒေမကြခင်စီစည်းတွေတအုံးမှာမကြခင်စီစည်းတွေတက်အောင်မှာ73စီစည်းတွေတက်အောင်မှာဆိုတာကျွန်တော်တခါတည်းပြလိုက်သေးတယ်အရရအထွေထွေအကြက်တဲကြီးနဲ့ကိုနဲ့မဆိုင်ကလေးနဲ့ရိုးသားစွာပြောတဲ့အညာသူမကြီးမဝဝမိမှုသွားအားပေးလိုက်ကြပါဦး29တို့လက်ကီတိုင်းမှုတို့ကအုံနဲ့ချင်းနဲ့လိုက်တွေပြင်ပြီးရောင်းနေတာကိုဝယ်ကြပါဦး
Adi ngane masai mau sore luri. Ngadai mi. Mabiu dui. Ngane bule mayau dui. Aje deh masih ni dui. Ngane masai mau sore luri itu. Tadi mi lo. Tolong tuh di jiwanya le. Cinta mak ni ini ni kuat. Ngamati laya ni cincung pilih ya. Aku kerega. Tadi ya seni jauh tak boleh jima. Adu pawai beda balu. Anu anu ni dah cakap ni. Tiada apa-apa. Alam Yesus.